Hello，来给你们看一下，大家好啊，给你们看一下这一颗白蓝宝很好看哦。然后呢，它这一颗白蓝宝的话，颜色比较特别一点点，带一点点蓝底和那种黄底的，很好看哦，家人们看到没有？这种打灯看的话就是更好看了。然后呢，它这一颗的话就是有1克拉多的，它这一颗应该有2克拉多，很好看哦，可以做戒指的一个料子。多好看呀！然后呢，它这个价格的话6000人民币，这个价格是6000人民币，很好看的哦。如果喜歡的話，可以私信小薇的，謝謝大家。Hello，အားလုံးပဲမင်္ဂလာပါရှင်။ဒါလေးကျတော့ဥတဖျားလေးပေါ့နော်။ရမ်းလာနော်။ဥတဖျားဆိုလို့ရှိရင်အဆောင်လေးနဲ့လည်းသုံးလို့ရပါတယ်ရှင်။ဒါလေးဆိုလို့ရှိရင်ကြည့်ပါဦးအယောင်လေးကကျတော့နှစ်ယောင်လေးလိုပဲနော်။သူကကျတော့အပြအောက်နားလေးမှာပြယောင်လေးရောပါတယ်။အဲ့လိုလေးပါပါတယ်ရှင်။အရင်လာရနော်ဒါလေးဆိုလို့ရှိရင်ဒါလက်စွပ်လို့ဝေးလို့ရတယ်ငွေထည့်နေဖြစ်ဖြစ်အဲ့လိုမျိုးပါလေ။ဒါတို့ final ဖြစ်ဖြစ်သုံးဝေးလို့ရပါတယ်ရှင်။ဒါလေးကကျတော့ဆေးလေးကကျတော့15သိန်းလေးပါပဲရှင်။ဆေးလေးက15သိန်းလေးပါ။ချိန်လို့ရှိရင် CB မှာလာခဲ့နေပြီပေါ့နော်။ဒါလေးရမ်းလာပါတယ်ရှင်။